ီသူရေရှင်တွေကနှစ်နှစ်ကာကာချစ်တဲ့တဦးတီးသောမြမာပြည်ရဲ့ဗိုလ်ချုပ်မြမာပြည်မှာချစ်သမျှဗိုလ်ချုပ်တွေတဲ့ပြည်သူတဦးတယောက်ချင်းစီကနေနှစ်နှစ်ကာကာချစ်တဲ့ဗိုလ်ချုပ်တယောက်ရှိပါတယ်သူကတော့မြမာလွတ်လပ်ရေးပြည်သူ့ကကြီးဗိုလ်ချုပ်အောင်ဆန်းပါမြမာပြည်သူ့ကြုံဘွားကလွတ်ဖို့တိုင်းပြည်နဲ့လူမျိုးအတွက်အသက်ပေးပြီးတိုင်းပြည်တာဝန်ကိုထမ်းဆောင်ခဲ့ပြီးပြည်သူတွေချစ်တဲ့တူတည်သောဗိုလ်ချုပ်ပါအခုခေတ်ကာလတိုင်းပြည်ကိုကာကွယ်စောင့်ရှောက်နေပါတယ်ဆိုတဲ့စစ်ဗိုလ်ချုပ်တွေနဲ့ရှင်ရင်မိုးနဲ့မြေးပါဗိုလ်ချုပ်ကသူ့ဘဝမှာတိုင်းပြည်နဲ့လူမျိုးအတွက်ပေးဆက်ခဲ့ပြီးတိုင်းပြည်ကနေဘာတစ်ခုမှယူသွားတာမရှိပါဘူးအခုခေတ်ကာလစစ်ဗိုလ်ချုပ်တွေကတော့တိုင်းပြည်ကရသမျှငါမိသားစုငါဆွေမျိုးတွေအတွက်ဆိုပြီးလှုပ်ချင်တယ်လို့ကိုလှုပ်ယူနေကြတာပါဗိုလ်ချုပ်အောင်ဆန်းနဲ့အက်ဒီခက်ကဆိုရကလွတ်လပ်ရေးရဖို့ကြိုးပမ်းနေစင်မှာပဲမတမာသူလူတစုကြောင့်ကွယ်လွန်ခဲ့ရတာပါအခုဆိုရင်ဗိုလ်ချုပ်အောင်ဆန်းတို့အစိုးရဖုတ်အုပ်နေကြာဆုံးခဲ့ရတဲ့ဇူလိုင်19ရက်ကိုတော့တိုင်းပြည်ကအာဇာနည်နေ့အဖြစ်သတ်မှတ်ခဲ့ပါတယ်အခု2024ခုနှစ်ဒီကနေ့ဇူလိုင်19ရက်နေ့ဟာဆိုရင်ဗိုလ်ချုပ်တို့တိုင်းပြည်တာဝန်ထမ်းဆောင်ရင်းကြာဆုံးခဲ့ရတာ89နှစ်မြောက်နေပါဒီကနေ့ကတော့ဗိုလ်ချုပ်အောင်ဆန်းနဲ့ပတ်သက်ပြီးပြည်သူတွေသိပြီးတော့မသိသေးတဲ့အကြောင်းအရာတွေကိုဗိုလ်ချုပ်တို့ကိုလိုနီခက်ကတဲ့င်းစာဆရာဥပုကလေးရေးသားထားတဲ့မှတ်တမ်းတွေကပြောပြပေးတော့ပါမယ်။ဗိုလ်ချုပ်ကဟိတ်ရမလုပ်တဲ့လောကုပ်ပြူကလုံးလိမရှိအင်္ဂလိပ်လောက်ခံဘွားမှာဗိုလ်ချုပ်အောင်ဆန်းလောက်လူတို့အကြည်ညိုခံရဆုံးနိုင်ငံရေးခေါင်းဆောင်မျိုးမရှိဘူးဘူး။ရောက်လေရာမြို့တိုင်းရွာတိုင်းမှာဝိုင်းအောင်တိုးဝှေ့ကြီးစုခံရတယ်။ရုပ်စွာဆုံးဗိုလ်ချုပ်အင်သာတက်တာကိုတော့ဝိုင်းပြီးလက်ကြည့်ကြလို့တိတ်ခွာကြတာပဲဆိုပြီးဗိုလ်ချုပ်ကိုယ်တိုင်ညီးဘူးတယ်။တရားဟောပြီးလို့ဗိုလ်ချုပ်ပြန်ရင်ပြန်ရလမ်းတစ်လျှောက်နောက်ကလိုက်ကြတော့တာပဲ။ကျမနာမျိုးကကြောင်းတိုက်အတွင်းလူတို့တရားပွဲကြီးပြီးဆုံးပြီးတဲ့နောက်ဆိုရှယ်လစ်ပါတီအဖက်ရည်ပွဲကျင်းပတဲ့နေရာကိုခေတ္တဝင်ရောက်တော့နောက်ကလိုက်လာတဲ့လူလူကြီးကဗိုလ်ချုပ်ကိုကြည့်ပြရစေဆိုလို့တာဝန်ရှိသူတွေကတောင်းပန်ကြရတယ်တောင်းပန်လည်းမရတော့နောက်ဆုံးဗိုလ်ချုပ်က3မိနစ်လောက်အပြင်ထွက်မတ်တက်ရက်ပြခဲ့ရသေးတယ်လို့ဥပုကလေးရဲ့မှတ်တမ်းတဲ့အဲ့လိုမျိုးဖော်ပြထားပါတယ်အခုခေတ်ဗိုလ်ချုပ်တွေလိုမျိုးသူတို့မိသားစုရဲ့အကျိုးစီးပွားတွေထိခိုက်လာမှာစိုးရိမ်ပြီးတော့အာဏာကိုလိုချင်တက်မှတ်တဲ့စိတ်လဲဗိုလ်ချုပ်အောင်ဆန်းမှာတစိုးတစီးမှမရှိပါဘူးအခုခေတ်ဗိုလ်ချုပ်တွေလိုမျိုးအာဏာကိုအာသာငန်းငန်းလိုချင်ကြလို့ဖုံးကြီးနာကတ်ရတာနဲ့ဘာသာရေးကိုခုတုံးလုပ်ပြီးစီယုံရေးဆင်းတဲ့အလုပ်တွေကိုလည်းဗိုလ်ချုပ်အောင်ဆန်းကမလုပ်ခဲ့ပါဘူး။ဗိုလ်ချုပ်ကရွေးကောက်ပွဲမှာမဲလို့အပ်တယ်ဆိုပြီးဘဲဆရာတော်တန်ဃာတော်ကိုမှကတ်လိကတ်ထမရှိခဲ့ပါဘူး။နိုင်ငံရေးတရားပွဲတွေကျင်းပတဲ့အခါလဲဇာချက်အချိန်ဖြုံးတာမျိုးကိုမကြိုက်။ဟောရမယ့်အချိန်ရောက်လာမယ်ဟောပြီးရင်ပြန်မယ်နောက်တနေရာသွားမယ်အချိန်ဖြုံးတဲ့ကိစ္စတွေကိုဗိုလ်ချုပ်အောင်ဆန်းကမကြိုက်ဘူးလို့သတင်းစာဆရာဥပုကလေးကပြောထားပါတယ်။တင်းစာဆရာဥပုကလေးဆိုတာကအင်္ဂလိပ်နယ်ချက်အစိုးရလက်ထက်မှာပထမဆုံးထောင်ကျခဲ့တဲ့မြန်မာတင်းစာဆရာတယောက်ပါအသက်18နှစ်မှာတင်းစာဆရာဖြစ်စတဲ့အသက်မွေးပြီးဝါရင်တင်းစာဆရာဖြစ်လာသူပါသူ့နောက်ပေါက်လူလူဦးလာ UPI ဥပဒန်းတို့ကိုတင်းစာအတတ်ပညာတွေသင်ပေးခဲ့သူလည်းဖြစ်ပါတယ်ဥပုကလေးကတူရိယာတိုက်ကနေအလုထွက်ပြီးအစိုးရပြည်သူဆက်ဆံရေးဌာနမှာတင်းတောက်ဖြစ်ဝင်ရောက်လုပ်ကံခဲ့စဉ်ကဗိုလ်ချုပ်အောင်ဆန်းသွားလီယာပြည်ရင်းပြည်ပါခီးစဉ်မှတ်သမျှလိုက်ပါသွားရပြီးတပ်ပုံရိုက်သတင်းယူခဲ့သူပါအဲ့ဒီချိန်ကလေးကတိကျသမျှတွေဗိုလ်ချုပ်ကိုမေးမြန်းမှတ်တမ်းတင်ခဲ့သူပါသတင်းစာဆရာဥပုကလေးကငါတို့ဗိုလ်ချုပ်ဘာတွေလုပ်ခဲ့တယ်လဲဆိုတဲ့နာမည်နဲ့စာအုပ်ထုတ်ထားပါတယ်အဲ့ဒီစာအုပ်ထဲမှာဗိုလ်ချုပ်အောင်ဆန်းရဲ့ပြောစကားတွေကိုလေးလေးနက်နက်ဖတ်ရှုနိုင်ပါပါလို့လည်းညွှန်းဆိုလိုက်ပါတယ်သတင်းစာဆရာဥပုကလေးရဲ့မှတ်တမ်းထဲမှာတော့ဗိုလ်ချုပ်အောင်ဆန်းကစာရေးတာဝါသနာပါပြီးနိုင်ငံအတွက်လွတ်လပ်ရေးရပြီးရင်စာရေးပြီးတော့ပဲလက်ကျန်ဘဝကိုဖျက်ဆီးဖို့ကြိုးစားခဲ့သူလို့ဆိုပါတယ်ကိုကိုစန့်ကျင်ဘက်လှုပ်တဲ့သူတွေကိုရှင်းလင်းဖို့ဆိုတာကအမ်ဘီရှက်ရှိတဲ့လူမျိုးမှကိုကျိုးအရင်ခံရှိတဲ့လူမှလုံနိုင်တဲ့စိတ်ရက်ဆက်နိုင်တဲ့စိတ်ရှိတယ်။ကျုပ်ကတော့အဲ့ဒီကိုကျိုးရှာအရင်ခံစိတ်မျိုးမရှိဘူး။ကျုပ်စိတ်ရင်မှန်းထားချက်ကတော့ဗမာပြည်လွတ်လပ်ရေးရပြီးရင်နိုင်ငံရေးကနေနှုတ်ထွက်ပြီးအေးအေးဆေးဆေးစာအုပ်ရေးဖို့ပဲလို့ဗိုလ်ချုပ်အောင်ဆန်းကပြောမှုတဲ့အကြောင်းသတင်းစာဆရာဥပုကလေးရဲ့မှတ်တမ်းနဲ့ဖော်ပြထားပါတယ်။အခုခေတ်ကာလမှာလူမျိုးရေးပဋိပက္ခတွေကိုဖန်တီးပြီးတော့ကိုယ့်ရဲ့ယာဒူးအာနာတီမြဲရေးအတွက်လီဆယ်ပြီးတော့ပြောဆိုနေတဲ့ဗိုလ်ချုပ်တွေရှိပါတယ်။ဗိုလ်ချုပ်အောင်ဆန်းကတော့လူမျိုးရေးနဲ့ပတ်သက်ပြီးညံ့အမျော်အမြင်အင်မတန်ကိုကြီးမားတဲ့သူဆိုတာသူပြောခဲ့တဲ့စကားတွေနဲ့လေ့လာကြည့်ရင်သိနိုင်တယ်လို့လည်းဆိုပါတယ်။လူမျိုးရေးဆိုတာမှလည်းရှေးခေတ်ဟက်အော်လာကြတဲ့အမျိုးဘာသာသာသနာပညာဆိုတဲ့စကားမျိုးကိုလက်ကင်အသုံးပြုလို့မလုံလောက်တော့ဘူး။အမျိုးဆိုရမှဘယ်အမျိုးကိုတီးရမလဲ။ဗမာ၊ကရင်၊ကချင်၊ချင်းနဲ့အခြားမျိုးတွေလည်းရှိသေးတယ်။အခြားနိုင်ငံတွေကိုလည်းကြည့်လိုက်ရင်ဗမာပြည်မှာလို့တိုင်းသားအများပြားရှိတာတွေ့နိုင်ပါတယ်လူမျိုးရေးအဖြစ်ကြည့်ရင်အမျိုးတစ်မျိုးတည်းကိုလက်ခဲတီလီဆွဲပြီးယူဆလို့မဖြစ်နိုင်တော့ဘူးဘာသာစကားပြင်တူတော့လဲလူမျိုးခြားနာယုံမျိုးတည်းရှိပါတယ်ဘာသာမတူတော့လဲလူမျိုးတီးခြားဖြစ်နေတာလည်းရှိပါတယ်သာသနာဆိုတာကတော့ကိုယ်ကိုယ်ခွင့်ကျင်တဲ့ဘာသာသာသနာကိုကိုယ်ခွင့်နိုင်ကြတာပဲဗ
马匹马路面上个布达巴达皮皮麦，可怜巴达乖乖的，马哈每天巴达乖乖的，那乖乖的没有时间了呗。提到查瑞个设备，路没有一点路路没偏难不路，路没有那不得比，不叫上个哎路没有没吃别不来路嘞，只能说是五个里也没得呢，跑偏差了吧。不叫上路苏亚佩个，都是单边单位的摊商模拽，阿古克加拉西冈上路没有五百个，这只龙虾老皮了，真阿他妈单边阿那顶个都没好包。教主哈，这单边嘛，苏亚皮昂，阿真阿他妈老路，阿苏亚皮拉拉没好乎。单边路路也偷看木匠，教主苏亚皮拉拉。单皮路路个用积木不细不，没几牛不熟人，走路来专门的路穿马呗。多到来，等天老走路个上起来看，走路哈不路路杂乱嘞。下阵呢，也看下没路啦。下阵嘛，再看下没路杂乱啦，是不啦？看下路过来，第八里没手表，不叫上啊，比如个表数开头吧。今年嘛，不叫上也，南安一路项目瑞，南安一年瑞，过今的阿三瑞，今年个罗金专门不基本瑞，有大木阿七根啊，十三大本瑞。并龙水带股抛上开盘率，杀得偏高诺破表价位价，压偏喇叭的。阿股不叫红山路一带被逼到，内在英利来奥都将外港的龙庙昂九三被盖路，都将外港龙庙开发位。苦了，亚顺路嘞，人工麻痹不叫伊，不叫地长个嘞，比都七代这么着几家咯，比都个叫开大麻痹。阿股单笔嘛，龙个嘞东内叫，那他们说这困难个啥比咯，比都个十将外港要是你喇叭。古来西马罗，尼玛比杜瑞个，是阿那新耶，将得把布瓦干的罗苗铺，十来代步的温尼塞吧，不就耶？